အားလုံးပဲမင်္ဂလာပါဝီလီယံယဉ်ကျေးဇူးနဲ့ကျေးဇူးပါတယ်ကျွန်တော်နာမည်ကဝီလီယံပါအားလုံးကိုလည်းပြန်လည်ပြီးတော့ဒီဗီဒီယိုမှာတွေ့ဆုံဝင်ရတဲ့အတွက်ကိုလည်းဝမ်းသာပါတယ်ဒီနေ့မှာကျွန်တော်မျှဝေပေးသွားမယ့်ချက်လက်ကတော့မိတ်ဆွေများအားလုံးအတွက်တကယ်ကိုအရေးပါမယ့်မိတ်ဆွေများအလွတ်လုပ်တဲ့ခါမှာအရေးပါမယ့်အကြောင်းအရာပေါ့နော်ကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ဗီဒီယိုတဆုံးတိကျရှိဖို့အတွက်ကိုလည်းဖိတ်ခေါ်လိုက်ပါတယ်အားလုံးပဲ Let's goThose doors, I'm a fool for your love.အားလုံးကိုပြန်လည်ပြီးကြိုဆိုပါရစေနော်ဒီနေ့မှာကတော့ကျွန်တော်အဓိကထားပြီးတော့မျှဝေပေးသွားမယ့်အကြောင်းအရာကဘာလဲဆိုရင်တော့ကျွန်တော်တို့တွေအခုချိန်မှာဆိုရင်ပေါ့နော်နေရာအနှံ့မှာ COVID-19 တွေဖြစ်နေကြတယ်ဟိုမြန်မာနိုင်ငံမှာပဲဖြစ်ဖြစ်ဒီထိုင်းမှာအဆရှိသဖြင့်ပေါ့နော်တခြားဟိုအိန္ဒိယတို့ဘာတို့မှာလည်း COVID-19 တွေဖြစ်နေကြတယ်ဆိုတော့โอเคဘာပဲဖြစ်ဖြစ်ပါကျွန်တော်အနေနဲ့မိတ်ဆွေကိုဒီနေ့မှာပြောပြသွားမယ့် content ကဘာလဲဆိုရင်ကျွန်တော်တို့အနေနဲ့ဟိုအဆင်ပြေတဲ့အချိန်မဆောင်နဲ့သိလားကျွန်တော်တို့ရာအခုချိန်မှာဆိုရင်ပေါ့နော်လူတိုင်းမှာတော့အိတ်မက်နေဂျင်မချက်ရှိတယ်အိတ်မက်နေဂျင်မချက်မရှိဘဲနဲ့ကတော့ဘယ်သူမှလည်းအသက်ရှင်နိုင်မှာမဟုတ်သလိုဘယ်သူမှလည်းပြောမယ်ဆိုရင်ဟိုရေရှည်အနေနဲ့ပေါ့နော်ဟိုအလုတ်လုတ်တဲ့နေရာမှာစိတ်တွေစိတ်တက်တွေပါတယ်ပေါ့နော်ပြောမယ်ဆိုရင်ကြာလာမှာဖြစ်ပါတယ်ဒါကြောင့်မစင်ကတော့လူတိုင်းဟိုစိတ်တက်ကြတာစိတ်တက်မကြတာတက်အိတ်မက်နေဂျင်မချက်လူတိုင်းမှာရှိတယ်ဆိုတာကိုကျွန်တော်ပြောပြချင်တာနော်အဲ့တော့အိတ်မက်နေဂျင်မချက်ဆိုတာဘာလဲဆိုရင်ကတော့ရီမိုင်းချက်တွေပေါ့ရွယ်ချက်တွေပေါ့ကျွန်တော်တို့တွေအလုတ်လုတ်တာဘာကြောင့်လဲဘသူတွက်လဲအစားရှိသဖြင့်เนาะအလုတ်လုတ်လို့ဝင်ငွေရတဲ့အခါဘသူတွေတွက်အဲဘလို့ထောက်ပံ့ရမလဲဒီလိုမျိုးနဲ့ပဲကျွန်တော်တို့တွေကလူတိုင်းစူးစမ်းနေကြရတာဖြစ်ပါတယ်လူတိုင်းရဲ့ဘဝမှာပေါ့เนาะအဲ့တော့ဒီနေ့မှာကျွန်တော်မျှဝေပေးချင်တာကမိတ်ဆွေကဒီနေ့လို့အခုအချိန်ခါမျိုးမှာကျွန်တော်တို့တွေအကုန်လုံးပေါ့เนาะစူးစမ်းနေရကာလမှာပေါ့เนาะရုတ်တရက်ပြောမယ်ဆိုရင်ဟိုshutdown ပေါ့เนาะပြောမယ်ဆိုရင်ဟိုပိတ်ဆို့မှုတွေဖြစ်သွားတယ်ပေါ့တနည်းအားဖြင့်ပြောရမယ်ဆိုရင်ခရီးတွေတွားကျင်တဲ့သူကလည်းဥပမာခရီးတွားလုပ်ငန်းတွေလုပ်နေတဲ့သူတွေကလည်းခရီးမတွားရလို့အစားရှိသဖြင့်ဟိုအယောင်းဝယ်လုပ်တဲ့သူတွေကလည်းအယောင်းဝယ်လုပ်တဲ့နေရာမှာနည်းနည်းနှောင့်နှေးွားတာတို့ပါလို့ရှိတယ်အဲ့တော့ဘာဖြစ်ဖြစ်ဖြစ်ပါဒီနေ့မှာမိတ်ဆွေအနေနဲ့ဒီ၃ချက်ကိုပဲသိအောင်လုပ်เนาะ၃ချက်ကိုပဲသိအောင်လုပ်ပါအဲ့ဒီ၃ချက်ကပါလဲဆိုရင်မိတ်ဆွေစိတ်ညစ်တဲ့အခါတိုင်းပြန်လည်ပြီးတော့သတိရစေပါကျွန်တော်အားပေးကြပါရစေ။အဲ့ဒီ၃ချက်ကပါလဲဆိုရင်မိတ်ဆွေအိမ်မက်နဲ့ရီမိုင်းချက်ဟိုအကောင့်ခဲပို့ပြီးတော့ပေါ့နော်။ဟိုလောက်ကင်ပြီဆိုတာနဲ့အတားစီးတွေအနောက်ရှက်တွေအစားရှိသဖြင့်ပေါ့နော်။ဟိုအမျိုးမျိုးကတော့ဝင်လာမှာပါပဲ။နော်အဲ့တော့ဝင်လာရင်ဒီ၃ချက်ကပါလဲဆိုရင်ညတော့နံပါတ်၁ချက်။နံပါတ်၁ချက်ကပါလဲဆိုရင်မိတ်ဆွေအနေနဲ့ဟိုအဆင်ပြေတဲ့အချိန်ကိုမဆောင်နဲ့။သိလား။အဆင်ပြေတဲ့အချိန်ဘာမှမဆောင်နဲ့။သိကြတယ်မိတ်ဆွေရဲ့အိမ်မက်နဲ့ရီမိုင်းချက်ကိုအကောင့်ထဲပို့ပြီဆိုရင်အဆင်ပြေတဲ့အချိန်သာဘယ်လိုလဲဆိုဥပမာကျွန်တော်ဆိုရင်လည်းပဲပေါ့နော်။အဆရှိသဖြင့်ယခုအချိန်မှာကျွန်တော်ဒီဗီဒီယိုပြုလုပ်တယ်ကျွန်တော်ဒီဗီဒီယိုပြုလုပ်ဖို့အတွက်ကျွန်တော်ဟိုအဆင်ပြေတဲ့အချိန်ကိုကျွန်တော်မဆောင်ဘူးဘာကြောင့်လဲဆိုရင်ကျွန်တော်မှာပြောမယ်ဆိုဗီဒီယိုတစ်ပုတ်ရိုက်မယ်ဆိုရင်အခန်းထဲမှာရိုက်ရတာဖြစ်တယ်အပြင်နေမှာသွားလို့လည်းမကောင်းဘူးဆိုတော့အခန်းထဲမှာလင်းအမှောင်တွေရှိတယ်ဥပမာဟိုမီးတွေထိုးရတယ်အဆရှိသဖြင့်ပေါ့နော်ကျွန်တော်အဲ့လိုမျိုးလုပ်ရတယ်ဆိုတော့ထားလိုက်ပါတော့ပြောပြချင်တာကအဆင်ဘုံမှမပြေဘူးပြောပြချင်တာနော်အဆင်မပြေဘူးအဆင်မပြေတဲ့ကြားရရကိုလူတိုင်းကပြောမယ်ဆိုရင်ဟိုမပြေးနိုင်လမ်းလျှောက်အဲ့လိုမျိုးပေါ့နော်အဲ့ဒီစကပုံလိုပဲပေါ့အဲ့တော့မိတ်ဆွေကအရင်တော့ပြေးခဲ့တယ်အာရချိုးသားတယ်တက်ကြတယ်သွားမယ်အဲယုံနေသွားမယ်အဲ့လိုမျိုးပြောလို့ရှိရင်တငယ်ချင်းနေစီသွားမယ်မျှဝေမယ်အစားရှိတဲ့ဖြစ်ပေါ့နော်အဲ့လိုမျိုးတွေလုပ်တယ်ဒါပေမဲ့အရင်တော့ပြောမယ်ဆိုမိတ်ဆွေပြေးထွားခဲ့တယ်လေအခုချိန်မှာပြေးထွားချင်တိုင်းပြေးထွားလို့မရဘူးသွားချင်တိုင်းလည်းသွားလို့မရဘူးဆိုတော့သွားလို့မရရင်တော့မိတ်ဆွေလမ်းလျှောက်ပါမိတ်ဆွေလမ်းလျှောက်ပြောမယ်ဆိုရင်အခွင့်အလမ်းတစ်တည်းအခုဆိုရင် online ပေါ်မှာ online ပေါ်မှာလုပ်လို့ရတဲ့အခွင့်အလမ်းတွေလည်းမြောက်များစွာပေါ်ပေါက်လာတဲ့ဆိုတော့ကျွန်တော်တို့တွေအပြင်သွားလို့မရရင်ကျွန်တော်တို့တွေဘယ်လိုမျိုးတည်ယူလေးလာမှုတွေလုပ်မလဲကျွန်တော်တို့တွေအနေနဲ့ကဒါဟိုလမ်းလျှောက်လို့ရတယ်အဲတနည်းအားဖြင့်เนาะဒါကြောင့်မို့ဆိုရင်ကျွန်တော်ဒီဗီဒီယိုမှာမိတ်ဆွေများအားလုံးကျွန်တော်ရဲ့ပြောမယ်ဆိုရင်လေးစားရတဲ့မိတ်ဆွေအားလုံးကိုဒီဗီဒီယိုကြည့်နေတဲ့ကျွန်တော်ရဲ့မိတ်ဆွေကိုလည်းကျွန်တော်အားပေးချင်ပါတယ်လမ်းလျှောက်ပါကျွန်တော်တို့တွေဟိုအရင်တော့ပြီးခဲ့တဲ့ຢာတွေကိုခေါင်းထဲမှာမေးဖြင့်မေးလိုက်တော့ကျွန်တော်တို့တွေယခုလက်ရှိမှာပဲကျွန်တော်တို့တွေကရှင်သန်နေရတယ်ယခုလက်ရှိမှာပဲကျွန်တော်တို့ကယက်တီနေရဖြစ်တဲ့အတွက်နောင်ပေါ့နော်ယခုကျွန်တော်တို့တွေကဟို focus လုပ်ရမယ်နော် okay အဲ့တော့ဒါတော့နံပါတ်1ချက်ဖြစ်ပါတယ်ကျွန်တော်တို့တွေအနေနဲ့အလုပ်လုပ်တဲ့အခါမှာဒီ3ချက်ကိုပဲသိအောင်လုပ်ရမယ်နံပါတ်2အချက်ကိုကျွန်တော်ဆက်လက်ပြီးပြပြချင်ပါတယ်နံပါတ်2အချက်ကဘာလဲဆိုရင်ကတော့ကျွန်တော်တို့တွေကပြောရမယ်ဆိုရင်လေ
ဟိုအောင်မြင်သွားတဲ့သူတွေအများကြီးပြစ်ဘူးမယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဟိုကဘာကျော်အနုပညာရှင်ပေါ့နော်ကဘာကျော်ရုပ်ရှင်မင်းသားကြီးဇက်လိုက်ပေါ့နော်ဇက်လိုက်ပြောမယ်ဆိုရင် Jaspero အရန်ကြိုက်တယ် Jaspero ရဲ့ဘဝမှာဆိုရင်အစင်မပြေမှုတွေအများကြီးရှိတယ်ဒါကကျွန်တော်တို့တွေပဲမသိတာသူကိုသူအတိဆုံးပဲ Jaspero သရုပ်ဆောင်အတိဆုံးပဲထွင်း၎င်းပဲ Iron Man ဆိုရင်လည်းပဲကဘာမှာတကယ်အောင်မြင်မှုအရာဆုံးပြောမယ်ဆိုရင်သူ့ရဲ့ဇက်ကောင်ပေါ့နော်တရုတ်ဆောင်တဲ့အခါမှာတရုတ်ဆောင်ကြီးအများဆုံး Hollywood မှာဆိုရင်ဒါအောင်မြင်တယ်ဒါပေမဲ့လည်းအဲ့ဒီ Iron Man တရုတ်ဆောင်တဲ့ပြောမယ်ဆိုရင်ဒီ Iron Man ရဲ့ပြောမယ်ဆို Iron Man နာမည်ပါလဲအဲ့ဇက်လန်နာမှာဆိုရင်ပါ Tony လာအဲ Tony Robert လာပြောမယ်ဆိုရင်အဲ့လိုမျိုးပေါ့နော်အဲ Tony Stark Iron Man အဲ့တော့Tony Stark ဆိုတဲ့နေရာမှာသူတရုတ်ဆောင်ရတဲ့ Robert Downey ဆိုရင်လည်းသူဘဝမှာအများကြီးခက်ခဲကြုံတွေ့ခဲ့ရတယ်။ Iron Man တရုတ်ဆောင်လောကတရုတ်မဆောင်ခင်မှာသူဆိုရင်စီးသမားတွေဖြစ်ခဲ့တယ်။ပြောရလို့ရှိရင်လည်းပဲဟိုထောင်ထဲလဲဝင်ခဲ့ဘူးတယ်။ထောင်ကျဘူးတယ်။အဲ့ဒီ Iron Man တရုတ်ဆောင်လေ။ဆိုတော့သူအစင်မပြေတဲ့ဂျားတွေကနေပဲနောက်ဆုံးသူ Iron Man တရုတ်ဆောင်မှာ Iron Man စကားမှာတရုတ်ဆောင်တဲ့ခါမှာအခုဆိုရင်ကဘာကျော်သွားတယ်ပေါ့နော်။အဲ့တော့သူဘဝမှာအောင်မြင်မှုတွေရရှိလာတယ်။အဲ့လိုပါပဲ။အောင်မြင်တဲ့သူတွေကလေပြောမယ်ဆိုသူတို့တွေအချင်းချင်းရှုံးဘူးတယ်တနည်းအားဖြင့်ပြောမယ်ဆိုရင်လေအေးကျွန်တော်ဆိုရင်လည်းပဲပြောပြချင်တာတခုကဥမာကျွန်တော်ရဲ့ဟိုပြောမယ်ဆိုဂါချာနဲ့ကျွန်တော်ပြောမယ်ဆိုကျွန်တော်ဆိုရင် YouTube video တွေလုပ်တယ်ပဲထားပါတော့ကျွန်တော်ဆိုရင်တက်မကြောက်ပြောမယ်ဆိုရင်ပေါ့နော်အစတော့ဆိုကျွန်တော်ဟို video ဘလို့ရရလဲ video ဘလို့တီးဖြားလဲကျွန်တော်တကယ်မသိဘူးအမှန်တိုင်းဝင်ခိုင်းရရင်လေတကယ်မသိဘူးဒါပေမဲ့လေပြောမယ်ဆိုရင်ပေါ့နော်ဟိုလိလိုင်းလိလိုင်းနဲ့ဥမာ YouTube တွေလည်းပေါ်လာတယ်ဘလို့လောက်ရလဲအစားရှိပြီလိလိုင်းလိလိုင်းနဲ့နောက်ဆုံးပြောမယ်ဆိုရင်ဟိုတိလာတယ်လုံရင်းလုံရင်းနဲ့ပြောမယ်ဆိုတငယ်ချင်းနေရလာတော့သူတို့တွေလည်းမေးလို့ရလာတယ်ထုံးလေး၎င်းပဲမိတ်ဆွေရဲ့ပုံဝင်ခြင်းမှာမိတ်ဆွေအခုချိန်မှာအခွင့်ရေးအခွင့်လန်းကို့အတွက်မရှိတော့ဘူးလို့ခံစားမိလာရင်မိတ်ဆွေလမ်းစာလေးတွေ like ချာကြည့်ပါတနည်းအားပြောရမယ်ဆိုရင်အခွင့်ရေးဆိုတာအခက်ခဲကြားထဲမှာပဲရှိတာဖြစ်ပါတယ်အခက်ခဲတွေရဲ့နေရာတွေမှာကြားကြူကြားတွေမှာရှိတာဖြစ်ပါတယ်အဲ့ဒါကြောင့်မို့ကျွန်တော်တို့တွေကအဲ့ဒီအခွင့်အရေးကိုကျွန်တော်တို့တွေကအခက်ခဲမှာတစ်ခါလီမှာကိုကဒူဘီတာဘီနေတဲ့လည်းနေရမှာဖြစ်ပါတယ်เนาะဒါကြောင့်မို့ဆိုရင်နံပါတ်1တိထားမယ့်ချက်လက်ကတော့အောင်မြင်တဲ့သူတွေက ACC နဲ့အောင်မြင်လာတယ်ဆိုတာမရှိပါဘူးเนาะဒီလိုမျိုးလုံရင်းကိုင်းနဲ့အောင်မြင်သွားတယ်ဆိုတာလည်းမရှိပါဘူးလို့ကျွန်တော်ဒီနေ့ဒီဗီဒီယိုမှာအထူးကိုအားပေးကြပါတယ်ဒါကိုလည်းတိထားသင့်ပါတယ်ကျွန်တော်ဆိုရင်လည်းဒီချက်လက်လေးတွေကိုအဲကျွန်တော်ကပြောချင်တာကျွန်တော်လည်းဒီချက်လက်တွေကျွန်တော်သိယူလာတာဖြစ်ပါတယ်ကျွန်တော်ပြောမယ်ဆိုရင်အောင်မြင်တဲ့သူတွေစီကကျွန်တော်လည်းနားထောင်နေနားထောင်မှတ်သားပြီးတော့မိတ်ဆွေများကိုဒီနေ့ဗီဒီယိုလုပ်ပြီးတော့ content အနေနဲ့ကျွန်တော်ပြောပြတာဖြစ်ပါတယ်။ Okay เนาะကျွန်တော်လည်းပဲဒီချက်လက်တွေကျွန်တော်အမြင်နဲ့ခေါင်းထဲမှာထည့်ထားတယ်။ Okay နောက်ထပ်နံပါတ်3အချက်ကိုကျွန်တော်ဆက်သွားညင်ပါတယ်။နံပါတ်3အချက်ကဘာလဲဆိုရင်တော့ကျွန်တော်တို့တွေအဆိုးဆုံးဖြစ်စေတဲ့အရာကျွန်တော်တို့ရဲ့ဘဝမှာအဆိုးဆုံးဖြစ်စေတဲ့အရာကဘာလဲဆိုရင်ရည်မှန်းချက်မရှိတာ။ဥမာပြောမယ်ဆိုရင်ရည်မှန်းချက်ကိုတသေးလေးထားတာ။COVID-19 ကာလမှာကွာအိမ်ထဲမှာအိမ်နေတာပဲကောင်းပါတယ်ဘာမှမလုပ်ပါတော့ဘူးအစာရည်ပြင်ပါတော့ဘာမှမလုပ်တော့ဘူးအစာရည်ပြင် COVID-19 ကာလမှာတချို့တွေဆိုရင်အခွင့်အရေးရတဲ့သူလည်းအများကြီးရှိတယ်ကျွန်တော်ဆိုမြင်ဘူးတယ်အရင်တော့ကလာတာဝင်ကိုရနည်းနည်းပဲရတယ် COVID-19 လည်းဖြစ်လာတော့သူတို့တွေကအဲ့ဒါကိုအသုံးချပြီးတော့ဘယ်လိုမျိုးလဲဆိုရင်ဟိုမှာ online service တွေအများကြီးဖွင့်လင်းလာတော့သူတို့တွေဝင်ကိုတိုးလာတယ်တချို့တွေဆိုရင်လည်းပဲ online social media digital platform တွေကိုအသုံးချပြီးတော့ဝင်ငွေတွေမြောက်များစွာတိုးပွားလာတဲ့သူတွေကိုလည်းကျွန်တော်ပတ်ဝန်းကျင်မှာကျွန်တော်မြင်ဘူးတယ်။နော်တချို့ဆိုရင်လည်းပဲဒီ YouTube video တွေဖန်တီးပြီးတော့ပေါ့နော် YouTube ထဲမှာဆိုရင်ဒါဝင်ငွေတွေအများကြီးရရှိတဲ့မြန်မာနိုင်ငံကကျွန်တော်ရဲ့တကယ်ချင်းတချို့ကိုလည်းကျွန်တော်မြင်ဘူးတယ်။သူတို့ဆိုရင်တင်းရတော့ຢာကနန်းမှာရှိတယ်။အဲ့လောက်ထိနော်ဒါပေမဲ့ကျွန်တော်မျှဝေပေးချင်တာတော့ကျွန်တော်တို့ကကျွန်တော်ဆိုရင်တော့ကျွန်တော်အဲ့လောက်ထိမမီဘူး။ကျွန်တော်ကပြောမယ်ဆိုရင်ဟိုအဓိကအနေနဲ့ကတော့ပြောပြကျင်တာမိတ်ဆွေများအားလုံးကျွန်တော်မျှဝေတဲ့အပိုင်းကဏ္ဍမှာပဲကျွန်တော်ကအားသာတယ်လို့ကျွန်တော်ကိုကျွန်တော်လည်းယုံကြည်တယ်။ဒါကြောင့်မို့ဆိုရင်ကျွန်တော်ကမျှဝေပေးကျင်တာလေ။ဂျီမန်ချက်တွေကိုလေတတိလေးမထားနဲ့။အကြီးထားပါ။ဂျီမန်ချက်ကြီးကြီးထား။ဘာဖြစ်ဖြစ်တော့အခုချိန်မှာကိုကအပြင်သွားလို့မရဘူး။ဒါပေမဲ့ဂျီမန်ချက်ကြီးကြီးထား။ငါလုံနိုင်တဲ့အစားရှိတဲ့ဖြင့်အဲ့လိုမျိုးပဲဂျီမန်ချက်ကြီးထားပါလို့ကျွန်တော်ဒီနေ့ဒီဗီဒီယိုမှာကျွန်တော်ရဲ့ချစ်လာသွားသောမိတ်ဆွေများအားလုံးကိုကျွန်တော်မျှဝေပေးကျင်ပါတယ်ခင်ဗျာ။ဒီဗီဒီယိုဒီနေ့ကြည့်ရှုပေးတဲ့အတွက်ကိုလည်းကျေးဇူးတင်ပါတယ်။နောက်ထပ်ဗီဒီယိုမှာကျွန်တော်တို့ပြန်လည်ပြီးတော့တွေ့ဆုံကြပါမယ်ခင်ဗျာ။ကျွန်တော်နှမရဝီလီယမ်ပါ။အားလုံးပဲ Bye bye